အမှတ်တမ်းလေးကိုခြေခွဲဝန်းထဲစာနဲ့ကျွန်တော်ရိုက်ကူးပါတယ်။အခုနေရာခရီးနီးပြည်နယ်ဒီမော့ဆိုမြို့နယ်ထဲမှာရှိတဲ့ဒေါ်အီစီဆိုတဲ့ကြေးရွာလေးမှာရှိတဲ့ဆစ်ဆောင်စခန်းပေးရစာသင်ကျောင်းလေးပေါ့နော်။ဆစ်ဆောင်စခန်းလည်းဖြစ်တယ်ကြေးရွာလည်းဖြစ်တယ်ပေါ့။အခုကျွန်တော်ကြည့်တော့ကြေးရွာလေးပါပဲ။ကြေးရွာရဲ့စာသင်ကျောင်းလေးပါပဲ။ပြီးခဲ့တဲ့2ရက်ကဒီနေရာမှာဖက်စစ်ချံဖက်လေးတက်ကရဲဆက်ဆက်ဘုံကျဲလိုက်တဲ့တို့ကြောင့်ကလေးသူငယ်လေး4ယောက်နဲ့ကျန်တဲ့ဆယ်ခန်းနဲ့ချီတဲ့ကျောင်းသားလေးတွေအထီးကတန်ရလာပါကလေးသူငယ်4ယောက်ကတော့အပိုင်းပိုင်းဖြစ်သွားပြီးတော့အစာလေးလိုက်ကောက်ရတယ်ပေါ့ကျွန်တော်ခုနလေးတွေမဲ့ကျောင်းသားမိဘတယောက်ရှိကိုဝင်ပြီးတော့ကုန်ဟိုပါပေါ့ကျွန်တော်တို့ကူညီတဲ့ယူနာတက်တဲ့ထောက်ပံ့မှုတွေပေးခဲ့ပါတယ်သူဖခင်တယောက်ကိုယ်တိုင်ပြောပြတာသူလေတော်ထဲမှာရှိနေတယ်လေရင်ကစိုက်ဆင်းလိုက်ပြီးတော့ဘုံကျဲလိုက်တော့သူလမ်းမြင်လိုက်တော့ပြေးလာတယ်ပေါ့နော်သူသားလေးကိုကျောင်းတက်နေတဲ့နေရာတော့သူသားကိုတော့မမှတ်မိဘူးတဲ့လုံးဝရန်ကုန်ရန်ကုန်ဖုန်လင်းလေးနဲ့တစားစီဖြစ်နေတယ်လမောင်းလည်းမရှိတော့ပေါင်နေလည်းမရှိတော့ဘူးပေါ့နော်သူသားလေးအလောင်းကိုသူကိုယ်တိုင်ဆွဲထုတ်ခဲ့ရတယ်ဆိုတဲ့ကြောင့်ဖခင်တယောက်ရဲ့ရင်းနှင်းစရာလေးကိုကျွန်တော်မေးပြီးတော့စိတ်မကောင်းဖြစ်ရပါတယ်ကိုသားသမီးကဲ့သို့ပေါ့နော်ခုကြည့်ပါဒါသူဖက်စစ်ကြမ်းပဲလေးတက်ကပြောနေတာကတော့ဟိုကွာပေါ့ဟိုပြည့်ရတွေရှိလို့ဘာလို့ဆိုပြီးတော့ဟေးကလေးတွေစာတင်နေတာအတိတ်အတိုင်းအထင်းအရှင်းကြီးပါအကြောင်းခေါလောင်းနဲ့ဒီမဖွင့်ဖြိုးသေးတဲ့ဂရင်းဒေသရဲ့ကြေးလက်ကအကြောင်းလေးတစ်ကြောင်းတိတာပါတယ်ဘလို့ပဲကြည့်ကြည့်ကျန်ဘုံကျဲသွားတာစာတင်ကြောင်းကိုဘလောက်ရက်ဆက်တယ်ဘလောက်ဖြစ်အားပြင်းတဲ့ဘုံနေနဲ့ကျဲသွားလဲဒီစာတင်ကလေးတွေမှာခလေးလေးတွေဟာသူတို့ဘာသာဘာဝစာဒီအမ်းမျိုးစာဒီဆိုးနေကြတဲ့အချိန်မှာဝုန်းဆိုလင်းနေကြပြီးတော့ဂျားကြီးလို့ကျဲသွားလဲကျဲနောက်မှာသူတို့ဟာဘလို့ဘဝပြောင်းလို့ပြောင်းသွားတယ်ဆိုတော့ပြစ်လိုက်ရှာမယ်မဖြစ်ပါဘူးပြန်ချင်းနေတယ်ပေါက်ကလေးသူတို့တင်လဲစားအကြောင်းအရာလေးတွေစောက်ကလေးတွေအော်ဒီမှာပထမဆုံးတွေ့လိုက်တဲ့စာမျက်နှာလေးကဝမ်းနေစရာကောင်းတာပဲထိုင်းနိုင်ငံရဲ့အမျိုးသားတင်ဂီတာတဲ့ဒါကလေးလေးတွေကိုတင်ပေးနေတယ်စောက်တုတ်ကဖက်လက်စားစောက်ထိုင်းနိုင်ငံရဲ့အမျိုးသားတင်ဂီတာအကြောင်းအိန္ဒိယနိုင်ငံရဲ့အကြောင်းလေးကိုဆရာမတွေကသင်ပေးနေကြပုံရပါတယ်ကလေးလေးတွေစာဖတ်လက်စာလေးပြန်ပြီးတော့ဒီမှာပြဲဆုပ်ပြီးတော့ဖြစ်နေတဲ့အကြောင်းအရာလေးဒါအပြင်လူတွေပြီးငွေနေပါဘူးဇုံညွေးဘက်ကစောင့်ထုံးထားပါတယ်ဒါဆိုရင်နောက်ဆုံးစာမျက်နှာလေးသူရေးသွားတဲ့ကျောင်းသားတယောက်ကစာမျက်နှာလေးအလင်းပြန်ပုံကိုရေးဆွဲခြင်းတဲ့ဒါသူအလင်းပြန်ပုံအကြောင်းကိုရေးတဲ့စာမျက်နှာလေးနောက်ဆုံးရေးပြီးတော့ဘောကပြောင်းပါတယ်သူယူဆရပါတယ်အမတန်မှကြေကွဲဝမ်းနဲ့ဖြစ်ရပါတယ်မခွင့်ပြိုးသေးတဲ့ဂရင်းဒေတာရဲ့စာသင်ကျောင်းဝါထီယန်နဲ့အကျန်းစားတင့်နဲ့ညနေချင်းမရှိပဲနဲ့ပူပူလောင်လောင်အောက်မှာငွေဆိုတော့တော်တော်လေးပူမှာပေါ့ညနေချင်းမှမရှိရှာတော့ဖြစ်တယ်လို့သူတို့စာသင်နေရတယ်ဒီချင်းလေးမှာလောက်ရက်တယ်တကယ်ကိုပဲရိုင်းဆိုင်ကြမ်းကြုတ်တဲ့ဖက်စစ်အကျန်းဖက်စနစ်ကြီးရဲ့ဘီးတွေဆူဆူကြောင့်ခလေးလေးတွေနေရမှာကြည့်ပါတော့ပြားလို့မာကျောတဲ့တွတ်တော်မှာပေါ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 ဖြစ်သွားတယ်ဆိုတော့ကလေးလေးတွေဒစားစီနူးညံ့တဲ့သူတို့အသားကြီးလေးတွေဒစားစီဖြစ်သွားတယ်ဆိုတာဘယ်လိုမှငြင်းရနိုင်မှာအင်တန်ကြီးကဝမ်းနဲ့ဖြစ်ရပါတယ်ဟိုကောက်ဖြစ်ရတော့ပေါ်ဒါကျင်းဆံမထိုင်တဲ့ခုံလေးဆံမခုံလေးနဲ့ဒစားစီဖြစ်သွားတယ်ဆိုတော့ဆံမကြီးလည်းတော်တော်လေးတော့ပြတ်သွားမယ်လို့ထင်ပါလေဘလောက်ပြင်းတဲ့ဘုံလဲဆိုတော့ကြည့်နိုင်ရည်လည်းပြိုသွားတယ်တိုင်ကြီးလည်းပြိုသွားတယ်ဘုံတစ်ဆောင်လုံးပြိုသွားတယ်ဆိုတော့တော်တော်ကိုပြင်းထန်တဲ့ဘုံကြီးနဲ့ဟိုဘက်မှာအပေါက်ကြီးရှိတယ်ဟိုဘက်မှာဘုံကျထားတဲ့နေရာကြီးကျွန်တော်ပြမယ်ဟောဒါသူတို့ဒီဘုံခုချင်းဆောက်ထားတဲ့နေရာလေးတွေပါ sorryဒါဘုံခုချင်းတို့ဆောက်ထားတယ်နဲ့ယူဆရပါတယ်ကလေးတွေအေးပေါ်လာလို့ရှိရင်တို့ဘုံခုဖုံးခုဘုတ်တို့လောက်ထားတဲ့သဘောရှိပါတယ်ဟိုဘက်ဆောင်လေးပျက်စီးသွားတယ်ဆောင်ပုံလို့စာတင်လက်စနောက်ဆုံးတင်သွားတဲ့စာလေးကစားနဲ့ရည်နဲ့အပေါင်းပေါင်းပစ္စည်းဖြော့ရည်စားပြော်ရည်အကြောင်းတို့ရည်နေနဲ့တို့ဘုံထိသွားတာပါကလေးလေးကြီးရည်ထားတဲ့ပစ္စည်းကားလေးတွေThank you.
ခုဒီမှာတော့ကြောင်းထဲကဘုံကိုချင်းဆောက်ထားကြရပါတယ်အရေးပေါ်လာလို့အချိန်ပြင်းကလေးတွေကိုဘုံကိုချင်းနဲ့ပြေးပုံဖို့ပြင်ဆင်ထားပြီမို့အခုကစာတင်လက်စတစ်တစ်ပြည့်ရောက်လာပြီကျဲလိုက်တဲ့တကြောင်ကလေးလေးတွေအချိန်မမီပဲနဲ့လက်ဆုံးသွားရတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကမ္ဘာတောင်ရှိတဲ့သူတွေဖက်စစ်အကြမ်းဖက်တက်ကဲဘလောက်လိန်လေလဲဆိုတော့အကြောင်းအရာကိုတက်တည်ပြဖို့အတွက်ကျွန်တော်မှတ်တမ်းရိုက်တာပါသူတို့တွေကစာသင်ကျောင်းမဟုတ်ပါဘူးတဲ့ပထမတော့သူတို့ကျဲတာမဟုတ်ဘူးလို့ပြောတယ်သူတို့ကျဲကျောင်းဝိုင်းဝန်းဆွဆွဲခံတော့စာသင်ကျောင်းမဟုတ်တော့ပါဘူးလို့ပြောပြန်တယ်စာသင်ကျောင်းမှာလို့တိတိကျကျပြတော့စာသင်ကျောင်းမှာတဲ့ PDF တွေရှိလို့ပါတယ် PDF တွေကိုသူတို့ကျဲတာပါလေမဟုတ်ပါဘူးအခုတည်သွားတဲ့ကလေးက73နှစ်သား8တန်းကျောင်းသားလေးပါမိခင်နေမိဘတွေကိုယ်တိုင်ပြောပြရင်ကျောင်းတက်နေတဲ့ကလေးပါအဲ့တော့ဖက်စစ်အကြံဖက်မင်းအောင်လိုင်းတက်ခဲ့ဘလောက်ရုပ်မှာပက်ဆက်လိန်လေလဲဆိုတဲ့အကြောင်းအရာတွေကိုလက်တွေ့တက်တည်တက်ကြရအောင်ကျွန်တော်မှတ်တမ်းနဲ့ဖော်ပြခြင်းဖြစ်ပါတယ်ตาลีเบยเยဆယ်နေလားကြောင်းတက်နေလားဘယ်နှတန်းတက်နေလားရှစ်တန်းတက်နေလားစစ်ဆောင်စခန်းမှာဒီနေ့မလမ်းမကန်းနေရလို့ဝေးလာကြောင်းကဘယ်လောက်ဝေးလဲကြောင်းနီးပြီနီးတယ်ရှစ်ဟောအဲ့ဒီနေရအကြောင်းလေးယူပါလေဖြစ်စင်နေမှတ်မိတယ်လို့တစ်ချက်လောက်ပုံတော့ပြန်ပြောပြကြည့်ပါဘယ်လိုဖြစ်သွားတယ်လို့ဒီနေရငါဘုရင်ဝေးကြည့်ရစေဟုတ်လားဝင်ကြည့်ရစောဘုံကြပြီးတဲ့ချိန်မှာဝင်ဆွဲနေတယ်ဟုတ်ကဲ့ဘုံကြပြီးမှဘုံဆွဲတယ်လက်မပါတော့ဘူးလက်မရှိတော့ဘူးခြေတော့လဲအချက်ပြသွားခြေတော့လဲမျက်နာတော့မှတ်မိလိုက်တယ်မှတ်မိတယ်ဩော်ဟုတ်အဲ့ဒီကျင်တော့ဝင်ထောင်းနေကျင်တော့ကိုးသားတော့မှပုံစီတော့ဘုံပြောဤဘုံပုံပြောဘုံဝင်ကြည့်တယ်ဟုတ်ကဲ့ဘုံဝင်မှာဘောအရှိမှာဘယ်နားလေးမှာလဲဘုံကျဲတဲ့အချိန်မှာဘယ်နားတော့မှရှိတယ်ဘုံကျဲတဲ့အချိန်အဲဘုံကျဲတဲ့အချိန်မှာဟုတ်လေတမဟုတ်လေတမလားအတံမကြလိုက်ရတော့ဘာမင်းဘယ်ဆရာနဲ့တွေ့ရလို့ဩစစ်စစ်ဤတော့လာဘောဩတနေ့ကလေးတွေရဲ့အနေထားရောဘယ်လိုလဲအဲ့ချိန်မှာတနေ့တီးပြီးတော့ကလေးတွေရောအကလုံးဝင်ကဲဟုတ်ကဲ့ဩဒါမဲ့ဝင်ကဲချင်းကပြောမယ်ဆိုလဲကျွန်မလည်းရှိဘူးတကယ်ပါကျွန်တော်တို့မြန်မာပြည်ထဲမှာရှိတဲ့လူတွေလည်းမကပါဘူးတကယ်ပါလုံးဝကျူးလာရန်တက်ပါတယ်တကယ်ကိုပဲကိုသားသမီးကြီးဖြစ်တယ်လို့ခံစားရပါတယ်ကျွန်တော်တို့အားလုံးခံစားရလူတိုင်းစုပစ်ပတ်တန်ဒေါသရန်ထွက်ပါတကယ်လူမဆန်တဲ့အလုပ်ကိုဒီစစ်တပ်ကတော့ဖက်စစ်အကြမ်းဖက်တပ်ကလုပ်တာပေါ့နော်ကျွန်တော်တို့လည်းကျွန်တော်နေရာနေလေရင်ဖြတ်သွားတော့မြင်နေရတယ်ကျွန်တော်တို့တော့မဟာတက်တားနေနေလေးဆိုတော့ပထမတော့ပထမတို့ဒီမှာအကဲကြည့်တည်တယ်ဒီပြက်တည့်ရကျော်ပါဟုတ်တယ်မလားမကျဲခင်တည့်ရကဒီမှာလာဝိုင်းဝေးဝေးတည်တယ်မကျဲခင်တည့်ရကမှတ်မိလို့အကဲကြည့်တည်ကျင်းထောက်နမကျင်းထောက်ကျင်းထောက်တို့ဖိုက်စကရတို့ဖိုက်နေကျင်းထောက်ပတ်သေးတယ်လေမကျဲခင်တည့်ရကကျွန်တော်တို့ကြည့်နေတယ်ဒီလိုကျေတော့ပတ်ပြီးတော့မှာကျေရည်လည်းမနဲ့ချင်မှာပတ်သေးတယ်ကျွန်တော် UAV ရောက်တဲ့ချိန်ပတ်သေးတယ်ဟာဟာဟာဆိုအတန်နည်းနည်းတော့နည်းနည်းတော့ကြာတာကျေတော့ grow ရေပေါ့နော်ဟာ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 ကျေပါအဲ့ဒါကျွန်တော်အခု line နဲ့ပေါ့နော်ကျွန်တော်တို့အားလုံးကအခုဒီမှာပြင့်မဲ့ဖက်စစ်ချမ်းဖက်ဒီတက်ကြောက်ကိုလွန်ပါရှာတဲ့ဒါလေးဒီအားလေးဒီကလေးလေးတွေအတွက်ကိုချင်းစာတယ်ကျွန်တော်တို့အားလုံးကမေတ္တာပို့ပေးနေတယ်ဆိုတဲ့အကြောင်းလေးကိုလာပြောတာပေါ့နော်ဒီလူကိုစားလဲလာပြောတာဖြစ်တယ်ပြောမိပါရေတော့ကိုလည်းသူတို့တက်ကြည့်စုပြီးတော့ကုသကောင်းမှုတွေပေါ့နော်တခုခုလုံးလုံးရအောင်လို့ကျွန်တော်တို့တက်နိုင်ဘလို့လာပြီးတော့ဟိုကုသပေးတယ်ပေါ့နော်အဲ့ဒါလေးကိုသားလေးတွေ့ကြည့်စုပြီးတော့တခုခုကတဲ့ကလေးတွေပြီးဆောက်ချတာဖြစ်ဖြစ်လူလာတန်းတာလေးပဲဖြစ်ဖြစ်ကျွန်တော်တို့မိပါရေလိုတဲ့နေရာလေးမှာဖြစ်ဖြစ်အသုံးပြုပြီးပါနော်ကျွန်တော်ကလေးတယောက်ကိုအခုဒီမှာ5,000လောက်တော့ကျွန်တော်ကုသပေးလို့နော်ကုသပေးတယ်နော်အလိုမှသဘောမထားနဲ့နော်ဒါကျွန်တော်တို့ပြည်သူတွေရဲ့ဆန္ဒမှုအဝေးရောက်နေတဲ့ပြည်သူတွေရဲ့ဆန္ဒမှုကသူတို့ကိုယ်တိုင်လာပြီးတော့အားပေးခြင်းနဲ့အဝေးရောက်နေတော့မလာနိုင်ကြဘူးနော်အဲကျွန်တော်တို့သူတို့ကိုယ်တိုင်လာပြီးတော့ကိုပြုပြတာဖြစ်တယ်နော်ဘာဖြစ်ပြောသားလေးဟာဟိုတော်လိုင်းကြီးမှာပေါင်ဝင်ထမ်းရွက်တဲ့အရွယ်မရောက်သေးပေမဲ့တော်လိုင်းကြီးမှာသူ့ဘဝကိုသူတော်တိလိုက်မယ်မထင်ဘူးပေါ့ဗျာတစ်တပြက်ဖတ်နေဖြစ်သွားချင်းဒီလေခေဆိုးစနစ်ဆိုးကြီးတွေမှာစတိကံကလေးတယောက်နေနဲ့ဒီလေပေးဆက်ဆွလွတ်သွားတယ်နော်ဒီရေကောင်းတယောက်ဖြစ်ပါပါဆက်တော့ပြန်ဒါလေးကိုကျွန်တော်တို့အားလုံးအပြည့်အဝပြပါဒါလေးနာမည်ကဘယ်လိုခေါ်လဲအေဒူတူစတုံးနေရှိတာနော်ဆင်းနေဆက်လေးနေဟုတ်တယ်ဟုတ်ဟုတ်
ตัดปลาตุ๊กตี้ชิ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 ตาลีเป็นตุ๊กตาเนี่ยตับปูตับปูเนี่ยขนาดเล็กเลยตับปูลงไปเยอะเลยมั้ยตาลีด้วยยีซูพี่แล้วอยู่ฐานะพี่ไปบาเนาะแต่ว่าแต่เนี่ยมาตุ๊กพี่บาพี่ดูมะพี่ดูเนี่ยเมียนๆแต่ผิวสีเนี่ยกูนี่มั้ยเนาะแต่กันครับဘောဆိုကစာတင်ကြောင်းလေးကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲလိုက်လို့ဖြစ်သွားတဲ့ဘုံချင်းကြီးပါဘုံစံဘလောက်ပြင်းတယ်ကြီးတယ်ပျက်စီးမှုဘလောက်ကြီးမားလဲဆိုတာကျွန်တော်ဆင်းပြမယ်ဘုံချင်းဖြစ်သွားတယ်အမြေပြင်းအညီနော်မြေပြင်းအညီရောဒီမှာဘလောက်ထိနဲ့တဲ့ချင်းကြီးဖြစ်သွားလဲဘလောက်ပြင်းထန်တဲ့ဘုံကြီးနဲ့စာတင်ကြောင်းကိုကျဲရက်တယ်လဲဆိုတဲ့မှတ်တမ်းဟုတ်ပါတော့ပျက်စီးသွားတဲ့စာတင်ကြောင်းကြီးဒီမှာပျက်စီးစားနာတွေလွင့်ထားတဲ့တပြားတွေပေါက်ထားတဲ့နေရာစာတင်ကြောင်းကနောက်ခံဒီကနေကွဲတယ်ကွဲတဲ့လှန်အားကြောင့်စာတင်တဲ့ကလေးတွေအများကြီးထိခိုက်ဒဏ်ရာရပြီးတစားစီဖြစ်ကုန်တာခေါင်းမိုးတွေလည်းအကုန်ကျိုးပြက်နံရံတွေလည်းအကုန်ပွင့်ထွက်ကလေးလေးစာတင်လည်းအချိန်ကိုလုတ်ရက်တဲ့ဖက်စစ်မင်းအောင်လိုင်းလူမျိုးလုံးတက်ဖြတ်မှုတည့်ရခံရာဇဝတ်ကောင်တွေရဲ့တက်တည်လုတ်ရက်တက်တည်မှတ်တမ်းဖြစ်ပါတယ်ချင်းကလေးလေးပေါ့၄ယောက်ပြင့်မဲ့ချက်ချင်းဘွားတစ်ပါးကူကြောင်းသွားကြရှာတယ်စာတင်နေဆက်မှာသူတို့ဘွားဒီလိုဖြစ်သွားတယ်ဆိုတော့သူတို့တီးလိုက်မယ်မထင်ဘူးတစ်ပင်ကြီးလဲအပိုင်ပိုင်ပြက်ပြက်ကျိုးသွားတယ်ဒါတော့မှဒီတစ်ပင်ကြီးခံလိုက်လို့ဆ iam မတွေဟိုနားမှာတင်နေတဲ့ဆ iam မတွေအသက်ရှင်သွားတယ်လို့ကျွန်တော်ယူဆတယ်တစ်ပင်ကြီးကိုလုံးဝအပိုင်ပိုင်ကျိုးပြက်သွားပြီးတော့လှန်အားဟိုမှာတက်ကွဲအဲကြောင့်ဆ iam မတွေထိုင်နေထိုင်ကုန်နေကျိုးပြီးတော့ဆ iam မတချို့အသက်ရှင်သွားတာတော်တော်ဒီနေရာကလေးတွေကတော့ဓာတ်ရက်ကွဲတဲ့လှန်အားတဲဖြစ်ပြီးတော့လူစာတင်ခုံဝင်ပြီးတော့အုတ်ဉဏ်ပွင့်ထွက်သွားပြီးတော့တစားစီဖြစ်သွားဖို့ရတယ်လို့ကျွန်တော်ယူဆပါတယ်။ဘာလို့ဆိုနန်းရံတော့လုံးဝပွင့်ထွက်သွားတာကိုငကူကမှအကြောင်းလေးရဖြစ်တယ်လို့လေးစောက်ထားရတဲ့ဂျားတဲ့အင်ပတန်ပြင်းနဲ့ဖြစ်အားပြင်းဘုံကြီးနဲ့လာကျဲတော့အကြောင်းသားလေးတွေဘောကဘလောက်ဆိုးရွားတဲ့အခြေအနေကိုကြုံသွားရမလဲ။ဝါနဲ့ကြည်ခွဲစရာငင်ငွင်းနေဖြစ်ပါတယ်။ဒါအကြမ်းဖက်ဖက်စစ်တက်ကပြင်းထန်တဲ့ဖြစ်အားပြင်းဘုံကြောင့်ပျက်စီးသွားတဲ့အကြောင်းဆောင်လေးပါ။ဒါတော့အကြောင်းဆုံးလုံးဝပြုတ်ပြတ်သွားနေတာဟိုမှာဘုံစံကြတဲ့နေရာပေါ့ဒါဘုံကူချင်းကလေးတွေအတွက်စောက်ပြီးထားတာရေးပေါ်လာရင်ဘုံကူအောင်ဆိုပြီးတော့ဒါမှဘုံကူချင်းတော့ခိုးချင်မရလိုက်ပါဘူးကလေးလေးတွေရောအကြောင်းတွေရောအကုန်လုံးပျက်စီးသွားတဲ့ပါတယ်ဒါအကြောင်းဝင်နေတာခုံဒီမျက်နှာချက်တွေအကုန်ပွင့်ထွက်သွားနေတာဘလောက်ပြင်းလဲဆိုတော့မျက်နှာချက်တွေအကုန်ပွင့်ထွက်သွားတယ်မျက်နှာချက်တွေအကုန်ပွင့်ထွက်သွားတယ်အကြောင်းလေးတစားပြီးပျက်စီးသွားတယ်ဘုံကူချင်းကလေးလေးတွေဆင်းလျှောက်ဖို့ဘုံကူချင်းတွေသူတို့လုပ်ပြထားတယ်။ပုံနေလို့ရအောင်ပေါ့နော်။ဒေါတာစာဘုံစံကြားခဲ့ရှိတော့ကလေးတွေအသက်အနေကင်းအောင်ရရွာလုပ်ပြထားပြီမဲ့အချိန်မီမီလိုက်ရှာဘူး။ကလေးလေးဘုံမပုံးလည်းရရှာဘူးပေါ့နော်။ကျွန်တော်အခုဒီမိသားစုကြံရင်ခဲ့တဲ့မိသားစုတွေအတွက်ကလေးတူအင်းတော်စုတခုကိုကြက်၅သိန်းလုံးနဲ့ပေါ့ငါးပြည်သူရဲ့အဲကျွန်တော်ရှီကိုပို့ထားတဲ့ရံပုံငွေပေါ့ဗျာကျွန်တော်ရှီကိုပို့ထားတဲ့မိတ်ဆွေတွေရှိပါတယ်ဒီလိုရှိတဲ့နေ့မှာကျွန်တော်အခုစိုက်ထုတ်ပြီးတော့ထောက်ပံ့ကူညီပေးခဲ့လိုက်ပါမယ်ဗျာဆောအင်လေးတာဒီပရတန်တက်နေတယ်ခဏတန်းကြောင်းတက်နေတာ။ဟာ။ဒီမှာသူ့ညီကောင်မကြံနေတာရှိသေးလား။ဘယ်လိုရှိသေးလဲ။ဘာမှလည်းအခုဒီမှာတက်နေတာ။ဘယ်လိုရှိသေးလဲ။လေခေါ်ပြရမလား။ခေါ်လိုက်ပါသူ့ညီက။ညီကောင်ကတော့ဖောက်။မတရားစကားလေးပြောတာ။ဟုတ်။ဆက်တေးရရပါရဲ့သူတွေဟို။တိကိ။ဘယ်လိုမှတရားသားအုပ်စုဖောက်ပြောတာ။ဟလာ။အော်မင်းကတချို့တချို့ပြီးသွားပြီပေါ့။ဟုတ်။တာလေးကရမ်းလေးမှလာပဲလား။ဟမ်။အင်းအင်းနဲ့ကြောင်းမတော်ခင်ကြီးကိုသူတပ်ပုံလေးပါညာမရှိဘူးလားတပ်ပုံလေးတပ်ပုံလေးဒီပုံတော့ပြပါလားဟုတ်ကဲ့ကိုကောအောင်ရန်လေးပါလေကြောင်းမလဲလေးပါလေခလာဟုတ်ကဲ့ဟုတ်ကဲ့အော်ဆံမလားဒီကြည့်ဆံမလားဟောကြောင်းဆံမကြောင်းတောင်းဟောဟုတ်ကဲ့ရန်လေးပါလေကလေးပါအင်းဒီမနေ့ကဆံမတို့မြင်ကြားလဲတဲ့ဟာလေးဟိုအားလုံးတစ်ချက်တော့
ပြောပြပြပါလား။ဩအာချစ်ဖို့ကောင်းတဲ့ကလေးကြည့်ပါဦး။ပြုံးနေတဲ့ပြုံးလေးဟိုအပြစ်ကင်းစင်တော့အကြည့်တယ်။အတမလဲနိုင်လုံးလက်ဒီအပြုံးလိုပဲ။ကျောင်းပါလားပြုံးမှာ။ကြည့်ပါဦးများ။ဒီမှာလိုက်တဲ့ချက်လေး။ဟုတ်ပါတယ်။သူ့ body ကိုတွေ့တဲ့ခါကျတော့ဘလို့နေသားဖြစ်သွားတယ်။တအားထိတဲ့ပါလား။ထိတာပါဆရာဟို။ဘယ်ကဆိုဒီဒီထိဆိုမရှိတော့ဒီစီကတော့။ဟော။ညနာတော့ပဲချမ်းတယ်။嗯哇這個嗯哦宇宙病理論的話就就這個沒有沒有是有沒有啦它撇西共理的那個差了就是所以你那嘛的切你那嘛叫做你背輪的話徹底類背不你就是叫做嗯嗯宿舍嘛哦薩丁的錢啊舍嘛哦批開的啦嗯沒批開就是定你的舍嘛的嗯哇အချင်းကပြောင်းရမယ့်အချင်းကတော့ဟိုကသူကတခြားခန်းသွားရမယ့်အချင်းအဲ့တော့ရုံးခန်းမှာစာအုပ်တွေသွားယူနေတာတခြားခန်းဝင်ဖို့ပေါ့နော်။အော်အဲ့အဲ့လိုမျိုးဖြစ်နေတာအချင်းချင်းနေတဲ့အချင်း။အော်အဲ့မှာကလေးလေးကဆရာမမရှိတဲ့အချင်းသူတို့မှဆော့နေပြောနေစကားပြောနေကြတဲ့အချင်း။စကားပြောနေတဲ့အချင်းချင်းပေါ့။ဒီပေါ့ဒီပေါ့။ဆရာမကရုံးခန်းမှာစာအုပ်သွားယူနေတဲ့အချင်းဖြစ်နေတာ။ဖြစ်သွားတယ်ခင်ဗျ။တခြားကသူထည့်ရတဲ့ကလေးတွေတော့ကျွန်တော်တို့ကဥစားပေးလို့ဟုတ်ကဲ့အရင်ဝင်ဝင်ဝင်ဘုံကိုကျင်းဝင်နေလားအေးသူတို့ကျတော့နောက်မှတော့သူကတကြီးတယ်ပေါ့နော်ဘုံကိုကျင်းအဝင်ပါပဲကြာတယ်ဟုတ်လားအော်သူဝင်တော့မဲ့ဆိုတော့မှတော့အဲ့မှလေးဝင်ကြတာအော်ကျန်တဲ့ခရီးကလေးလာပြီဆိုတော့ဘုံကိုကျင်းနဲ့ပြေးကြတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီစမားလေးကငုံလိုက်တော့ဘုံကိုဥစားပေးတယ်မြို့တော်လေးအေးဘောအေးဘောအေးဘောကလေးကိုမြင်တဲ့လူဥစားပေးတာပေါ့ဥစားနေပဲပေါ့နော်အေးဘောမြို့တော်ဝင်ကြဝင်ကြငါတို့ကကြီးတယ်နောက်မှဝင်မယ်ဆိုကလေးလေးကအရင်ဝင်ခိုင်းလိုက်တာအဲ့မှသူမိသွားတာပေါ့နော်တကယ်အသက်၄နှစ်နဲ့ပြောတာမြင့်မြတ်တယ်တကယ်ကိုပဲကျွန်တော်သူ့ထက်ငင်ရတဲ့လူတွေသူဥစားပေးနေတူတူကသက်ဆော့မှာဆရာသူလည်းသူရဲ့ပေါ့မှာဟာသူအငယ်ဆုံးမြို့ချောမြို့ချောလေးဩလက်မူအကောင်လေးရစလုံးချောင်းမှာပဲလေးဆရာပြောဟိုကတမီပဲလားဟုတ်ကဲ့တမီမြို့လားဩတော့ကြောက်ကတော့အူသွားပြေးတယ်ဟုတ်ကဲ့သူကဒီတမီကကိုကိုကိုနဲ့ပတ်သက်လာနားလည်းထိုင်မှာမမီလာထိုင်မှာဖိရှီအကြည့်အတမီတမီကကိုချစ်လားဟမ်ဘယ်လိုနေလဲဟမ်ဟဲ့ဒါကမဆူလားဟမ်ဖိရှီအကြီးဆုံးပေါ့တရားဥပ္ပဒါပြင်တာအကြီးဆုံးဟုတ်ဆုံးသားကအကြီးဆုံးအကြီးဆုံးလားဩအော်တာကလေးတွေအမတရားဂျူဂျူဝါထုတ်ပြလိုက်ကျွန်တော်တို့ပြည်သူရဲ့ဆန္ဒပူညီမှုပါပဲပြည်သူရဲ့ကျွန်တော်ကိုပေးထားတာလေးတွေရှိတယ်ဒီနေရာမှာကျွန်တော်ကပြန်ပြီးတော့ဟိုလွယ်တဲ့နေရာဒီမှာလိုက်ကူညီတာပေါ့နော်အခုဒီမှာစောစောလေးဟိုတယောက်ညီကလေးကိုကျွန်တော်ကူညီခဲ့တယ်အခုလည်းပြည်သူလူထုရဲ့စာနာထောက်ထားမှုဟိုကူညီပေါ့နော်တားလီအတွက်ကုသကောင်းမှုပေါ့လိုအပ်တဲ့နေရာလေးတစ်ခုခုမှတုံ့ပြုတယ်နော်သူဒီမတန်းမှမုံမြတဲ့စိတ်ဓာတ်ဒီပေါ့သူအပြုံးမျိုးပါဗျာသူဒါဒီလိုမဖြစ်ခဲ့ဘူးဆိုရင်မိသားစုအတွက်ကောဒေသအတွက်ကောတိုင်းပြည်အတွက်ကောရန်ကိုဟူတံမဲ့မျိုးကောင်းပါလိဖြစ်လာတာအဲ့တော့အချမ်းဖက်စစ်တပ်ကြီးရဲ့ကျေးဇူးမူကြပါတယ်เนาะဒီတက်ကူတကောင်းမှုကြီးချက်လုပ်ပြီပါเนาะဒီလိုเนาะဘုန်းတော်ပို့ရခဲ့လို့မိမိတို့ဒေါ်လာ3เนาะဆရာခဏလေးဆရာဒါလေးလက်ခံပြီပါเนาะဒီသူရဲ့ဖြူစင်နဲ့ကူပြီပါဗျာကျေးဇူးကျေးဇူးများကျေးဇူးဟုတ်ကဲ့မိမိရောဘယ်နှတန်းလဲ3တန်း3တန်းတက်နေအဲ့နီရောတမိရှိလားအကြောင်းပါကြည့်လားဒီအဲ့တော့ဘယ်လိုမှတ်မိလဲပြောကြည့်ပါဦးဘယ်လိုကြားလဲတမီးအဲ့တော့ဘယ်လိုဖြစ်သွားလဲဟမ်တမီးဘယ်တော့အဲ့ဘုံကြီးကျဲတော့တမီးကဘုံကိုကြီးနေခုံစင်းသွားပြီလားမစင်းရသေးဘူးလားမြေကြီးပေါ်မှာရှိနေသေးတယ်လားအခန်းထဲမှာရှိနေတယ်ဒါပေမဲ့ကျောင်းကြီးအများကြီးပြတ်သွားတယ်တမီးဘာမှဒဏ်ရာမရဘူးဘာမှမရလိုက်ရသွားတယ်ရသွားလားဘယ်နိုင်ရပါ့ဘောအီဖူးရောက်နေတာပဲအပြားမင်းကျန်ကျွန်တော်ခွင်းလာနှစ်ဖူးလေးမှာကျန်စိတ်မှဒဏ်ရာပြေးလာတယ်သူလာမှန်ကတော့စိတ်နေတူလားညာလေးတက်ပေါ့တော်သေးတာပေါ့ကြောက်ခေးဂဲလုံးရှာသွားတယ်အတေးရွှေစွာဩတတလာထိုင်မောင်းတလာတတ်ထန်းလူချောလေးတွေပဲကွာကြည့်ရမှာတတပါသူကူအုပ်ဥနာသွားလာဒါဘူးဘာဖြစ်ဘလူးဘလူးသွားလုတ်ခဲ့လဲဘာသွားလုတ်ခဲ့လဲသာဖြစ်ပါတယ်ဆိုတာဖြစ်တယ်။ဒီနေ့တော့ကောင်းဖို့။ဟဲ့လား၊ဘယ်နာလေးခုကသားဘယ်နာတိပါလဲ။ဟမ်။ဟော
哦，哎，你们刚一铺一片呢，你们铺一，哦，好吧，好吧，好吧，哎，他他古刚盖你了他，不弄你了，刚拿你的了。那么我，你说啥子的表啊？嗯，一个，其他嘞，东端那弄过嘛？哦，其他嘞，其他嘞，啥子嘛都弄过嘛？嗯，一个都要铺的了。嗯，就那他妈过年来搞东西嘛，比如说，就那来三万块的，给六七万块，就那么那一老大一铺要么就刚盖的了，嗯，是吧？过年啥子也不比较难嘛，不？嗯嗯嗯嗯，一一小部分，哦，嗯，他拉没啥事，打理打理了，他没理拉的呀，我拉，嗯，来，阿妈妈那边，来，七宝，我讲的呀，你谁有买来留那么三了？都一边布他的不？等下他的，七七巧呀，七七巧，七七动手的哦，等下等下，叫我们等下来怎么样对吧？木竹的，木竹的呢？哦，木竹的哩，我尼亚拍些照片，李大哥。也是在碰见来路，我就去哩哩，在新源前一带不喏，刚喏是在抽查的，谁有马来路那人名了都，看都没得他，看一下，嗯，你刚拿的了，人拿了，嗯，嗯，他呀在拿，他是谁？拿了，他呀拿，你把这个差不多，差呀在耍在拿，差不多是差，耍来的差了。七七七完了，也得搞我。哦，搞个六六了。没觉得不？你个一个。嗯，个六六七七了，抽烟。七七了，抽他的。该。嗯。都来这点也帮忙了，喏。都来这样批的批的，慢慢弄起来嘛，好。嗯。这样也麻烦，恁那条也是没事。来了，人照顾了。嗯。嗯，就嘛，这点也别没呢。你慢慢不能呢，你搞那么呢，没呢？啊，你搞那么着了。嗯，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 八，个嘞，十六，哦，平米是咯，嗯，平米，肯定是多用点呀了嘛，哦，有个六百六米呀嘛，我这，长得也高，拿过来，差不多，差不多，哦，差不多，差不多，哎，妈，你呀，妈妈，喂，妈，你妈哩，西姑姑爷，喏，伊呢，我也是来哩，到没呢，西姑姑，对面的，对面的，西姑姑没呢，啊，我了，皮皮溜溜，歪咪哦。咱呢，去个阿弟，喏，可比话啵，偷翻皮鞋们，喏，就来看下，来看下。打车站啦。你这个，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 你这个。Thank you, thank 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 you,这里都蛮特别，就是像我新疆部门比较多，乌木子的、银木子的，喏，你买的喏，就买的喏，啊，比没贵，就买这里老么的，买太大。
ကြော်တယ်ကြော်တယ်အဲ့ဒီမြင်းမြတ်တဲ့ကလေးတွေပါသူတို့ပုတ်ပြေးပုံလွတ်တာပေါ့တန်သူတဲ့ငယ်ကလေးတွေဦးစားပေးနေသူတို့ကဒီတာဆုံးသွားရှာခေကိုစိတ်ကမြင်းမြတ်တော့ခြားချောင်းသူကျမ်းတော်တော်သူများဘုံတန်မကာကွယ်ရရန်ကူညီပေးရင်မြင်းမြတ်စွာအဖြစ်ပေးကြတယ်နော်သူတို့ဘုံတန်မကာကွယ်ရဖို့သူတို့ကကူညီပေးတာကိုဘုံတန်မကဓမ္မသာဘုံဆိုတာပါမဒါဘုံငယ်ပြာကြည့်နော်ဒီဈေးတိုင်းလေးအခုကလေးလေးတွေပေါ့သူတို့ထငယ်တဲ့ကျောင်းသားကျောင်းသူလေးတွေကိုဘုံကိုချင်းနဲ့ရောက်အောင်သူကအချောင်းပြီးတော့ပို့နေတာပေါ့ပို့နေတဲ့အချိန်မှာရင်းရင်းလာပြီးအချင်းသူတို့ကပို့နေတဲ့အချိန်မှာကျဲလိုက်တော့ကလေးတယောက်ကမြင်းမြတ်စွာတပေးသွားတယ်ဒီရဲ့ကောင်းလေးတွေအသက်14နှစ်14နှစ်12နှစ်ကလေးလေးတွေပါဆက်တန်း၈တန်းကျောင်းသားကျောင်းသားလေးတွေအသူတို့ရဲ့အုပ်ကူကလေးတောက်စာလေးဖြစ်ဒီလူလေးစာတန်းထိုးချင်တယ်လို့တရားတောင်းရှိလို့ပြောပါတယ်ဒါနဲ့ကျွန်တော်ကကျောင်းသားကျောင်းသူများဘုံတံမလူကင်းရေးနော်ကျိုးပန်းရင်မြင်းမြတ်စွာအသက်ပေးခဲ့တယ်တခြားကျောင်းသားကျောင်းသူတွေဘုံတံမတို့ကိုသူတို့ကလုံနေတာလုံပြီးနဲ့သူအသက်ပေးသွားတယ်ဆိုတော့အဲ့ဒါလေးသာပြင်ဖို့တော့ကျွန်တော်ကြံပေးခဲ့ပါတယ်ဒီလူတွေတောင်ကြီးလေးဝယ်တိုက်ပြပါလောလောဆယ်နော်အုတ်ကူတွေကဘလောက်လောက်ကိုကြမ်းနေဆမ်းနေတာလဲဒီကလေးကဆမ်းမန်းနေတယ်ဆက်လို့ရတယ်ဆရာတော်ကဟုတ်ပြီဆက်သွယ်ရှိနေမှာပေါ့နော်အော်တော့ဘိုင်းတန်းနေထလာကြည့်ပါဦးအကောင်းဆုံးလုပ်ပြပါသူမိသားစုရောကျွန်တော်သားစဉ်မိစေလဲဘုံယူရတာပေါ့ငါတို့အကူအားပဲသူ့လေးပဲကာလာဘယ်လိုနည်းနဲ့ဆိုတာတက်ပြီးတော့ဘာလူရသားကျန်တဲ့ကလေးလေးလာပြီးတော့အကြည့်လေးရတာပေါ့ဩသူများတက်ခဲ့လို့သူ့အတက်ကိုနည်းနဲ့ဆိုပြဆက်သွားတော့ငလုံးမပါတဲ့ဒီပုံကြီးကြတယ်ဆိုအစင်လာကောင်းလေးလေးကျန်ရအောင်နော်ဟုတ်ကဲ့ပြည့်စုံတော့ပြည့်တယ်နော်你去那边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 哦那哦那来的呢阿门那的吧哈阿门啊阿门那吧啊哦那来的哥哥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 ကောင်းအောင်ဒီကံတက်တာငါတန်းတက်နေတာအင်းရဟိုဖြစ်သွားတယ်ဖြစ်တယ်မျိုးဖတ်မိတော့ဘယ်လိုရှိတယ်ကြောင်းမသွားပြန်ဒီပါလေးပြောပါသူတက်ပုံမျိုးရှိလားတက်ပုံအကိုက်ရသူတက်ပုံကဟုတ်ကဲ့ဆုံးမလငါးရအင်းအတက်ပုံရှိတော့ပို့လိုက်ပြီးတယ်ပုံကိုရစားရပုံမှမရှိပုံကိုအောက်တော့ဝါနုံအောင်လောင်းဆယ်နေနေငါကျေလေးမအောင်ရအောင်ပါဒါသမီးရောဘယ်နှယောက်ရှိလဲဟုတ်ตรง6รอบ6ใจ6ใจอยู่6ตัวบะเนี่ยเหมียว4รอบ4รอบเหมียวป่ะคลีจันได้9รอบก็ประมาณนี้รอบตะเนียสิอุกกูตั้วเล็ดละ9รอบ3รอบอุกกูบะเล่าเว้ยเลยติเนี่ยดามูจูอ๋อตู้มูจูตรงอ่ะปู่นี่ล่ะจันนี่อ๋อคลีมูจูตรงอ่ะปู่นี่ไปจันนี่ยกไม่เปียงเสียยกไปอ๋อ70นี่เลยอ๋อโอเคအဲ့တော့လူမဆန်တဲ့ဖက်စစ်ဂျန်ဖက်တက်တီရဲ့ဘုံရှင်မှုကြောင့်ကျောင်းဆုံးသွားတယ်ပေါ့နော်ကျွန်တော်ကြားပြရတာအသက်7နှစ်13နှစ်ရွယ်ကလေးတွေကသူတို့ထက်ငယ်တဲ့6နှစ်9နှစ်ရှိတဲ့ကလေးတွေတို့လေဘုံကိုချင်းနဲ့သူတို့အရင် black ပို့နေတာလေဟုတ်ကဲ့ဟုတ်ကဲ့ black ပို့နေတာလေဝင်နေလို့ဝင်နေလို့ဝင်ငါတို့ကကြီးရဲ့နောက်မှဝင်မယ်ဆိုသူတို့ကကလေးတွေကိုအရင် black ပို့တာပေါ့နော်ဦးစားပေးတာပေါ့နော်သူကကလေးတို့ထင်းချောင်းငယ်တဲ့ကလေးတွေကကြောက်အလန့်ဖြစ်နေတော့သူတို့အသက်နည်းနည်းကြီးတော့သူတို့ကထင်းချောင်းတွေ black ပို့ပေးတာပေါ့နော်ပို့နေသူတို့ဘုံကိုချင်းနဲ့မရောက်ခင်လေကျဲခံတာတော့သူတို့ထိပါတယ်လို့ကြားတယ်အဲ့တော့သူတို့ကဘာပြောပြောဒီမှာမွန်မြတ်တဲ့သူရဲကောင်းစိတ်ရှိတာပေါ့နော်သူဒါကြောက်လန့်နေကြနဲ့သူ့အတွက်သူပြေးပုံရတာပေါ့ဆိုတော့သူတို့မပို့မင်းနဲ့ကျွန်တဲ့ကလေးလေးကိုသူကဦးစားပေးတယ်ဆိုတော့နော်သူတို့ရဲ့ဖြူစင်တဲ့မြင့်မြတ်တဲ့စိတ်ဓာတ်တွေတူတူကလုံးဝဘုံပြပါတယ်ဒီနော်ဒီစိတ်ဓာတ်ရှိတဲ့ကလေးတွေမျိုးပြည့်ပြည့်မြင်ရတယ်ပြည့်ပြည့်တင်ပါတယ်အဲ့တော့ကျွန်တော်အားလုံးလည်းယူပါရင်ထပ်တူခံစားပါတယ်အဲ့တော့ကျွန်တော်ကတူတူတူကကိုစားပါတော့အခုဒီကလေးတွေရည်စူးပြီးတော့ကုသကောင်းတွေတစ်ခုခုလုပ်ဖို့ကျွန်တော်ထောက်ပံ့မှုကိုကျွန်တော်ခွင့်ပြုပါနော်ဟုတ်ကျွန်တော်ပြည်သူလူထုကနေပြီးတော့ကျွန်တော်ရှိအကူအညီထားတဲ့အချက်၅တိကလေးလေးအတွက်ဒူရာလေးအသုံးပြုပြီးတော့နော်ဟုတ်ကဲ့နည်းနည်းပြင်နေလက်ခံပေးပြီးကျွန်တော်ချုပ်ချောက်ချုပ်ချောက်ပါတော့ကျန်လာတော့ကျန်ကုန်ချင်းလားခါတဲ့နေအဲကျောင်းကတော့မဟုတ်ဘူး။မဟုတ်ဘူး။တာပေါ့ကိုယ်ကကြည့်တော့တယ်။ဟုတ်ပါဘူး။ဒီစင်။အဲ့တော့ဆက်။ဟာ။ဘာလို့ဆုံးပါ့။တန်ကိုကြည်လီရင်ခင်တိအောင်ဖာလား။အောင်ဟိမေဆာ။အာ
าไอ้มาเว้ยหนีดิไอ้ดินเจ๊ดิเฉยไอ้มาไม่ใช่เลยตัวคลีอูตั้วเตยรอดูทันยานี่เบลောက်เป็นมาบ่รู้ยะท่าดิกูว่าก็ปุ้ยก็ตั้วจี้ได้ทีเต็มชิโลอ๋อต้องไปตาได้มาแล้วไม่รู้มางูคือแล้วงูล้มยังเสกตันหนาเนาะหลุดเยอะอย่างเงี้ยอย่าเอากูยินเลยมวยได้ตาเลยเยสเสร็จลุกขึ้นตาใส่หนาเนาะคือสเตตอลปุ้ยจี้ๆเว้ยเนี่ยแชมเปี้ยนมาอะล่ะอ๋อกูนึกของนี่ที่ปุ้ยหมดเลยเนาะคลีได้มั้ยตัวย้ายๆนี่เนาะกูอ่ะเจไล่แต่บงกวยได้ดันกูตรุขันอ่ะเนาะอสานาที่แค่ดันยายแล้วอะมาที่กูขาวจริงครับโอเคโอเคโอเคไปอย่างนี้เดี๋ยวลงกูจะลาไปแล้วสานาจองลาไปแล้วเนาะอาเดนาเนาะอารมณ์ซิซิเดี๋ยวคุณอยู่เลยเนาะเดี๋ยวเราไปจองเลยครับแล้วอุกุชิอ่ะแล้วเดี๋ยวเราขึ้นมาตั้วไปแล้วกูคงอยู่ไม่ได้ไม่ได้เนาะโอเคครับครับยายๆซึซึโอเคชิโนตันตันเอ๊ะชิโนตันตันตัวไม่ว่าเสียอ๋อตัวอ๋ออ่ะตัวนั้นครับนี่หรอดาบโอ้ใกล้ทางแต่ผมก็ยืดอยู่ผมก็ได้ตอนนี้เจอใกล้อ่ะพอดีมาลงเสียงเลยพูดอะไรได้ผมกูละมั้งจะผมก็ประหารกูจ้าผมไม่ทําให้เค้าด้วยอยู่ยาจะเจอผมวะจ้าตาลีนําเมียกูขอเลยซะซันล่ะซันล่ะแต่บลาดิชิวเลยซะลีนเจ้าเอาไปนั่นแต่ชื่อดันแต่เนี่ยตาลีนเป็นอย่างชื่อชื่อยาชื่อตัวไงตรงนับ4รอบเนี่ยเดี๋ยวมาอุดาตัวเองชื่อ2 2 9 9 9 9ทีบงเจ๊ขันในเฉยมาเราดูว่าเป็นหน้ามายောက်เลยนี่นี่ได้ป่ะอ๋อเล่นลงจ้ะอันนั้นมาตะชู่ได้ล่ะได้ตัวนี้กําลังจะมาไหวใจจะไหวที่ไหวจะมาเล่นกับตัวตัวนี้มองซ้ายไลน์นี่ก็ตื่นรอทุกทายาบลูย่าได้ตื่นป่ะมาแล้วทีตามมาทีได้จุเดจุเดจุซอซอเข้าไปอีมาแล้วคลีมีป่ะมีชามาดิมีป่ะတော့ဒီ14နှစ်13နှစ်คลีတွေอ่ะဗောเนาะตู้แท้ငယ်တဲ့คลีတွေကိုตัวตั้วๆตู้ๆตัวนี้อရင်ဆုံးตัวบงกุจีนเนี่ยปို့နေတာဗောเนาะဟုတ်ๆโอเคตูรัวနောက်ဆုံးมาอัตจี้တဲ့ลูกตัวตูรัวလိုမျိုးကလေးတို့ထင်းချောင်းနဲ့ပို့နေတာပေါ့ဥစ္စာကိုနေချိန်မှာဥစားပေးတာပေါ့ကိုတော့သူတို့ထိသွားတာပေါ့နော်အဲ့လိုမျိုးပြောကြတယ်ဆရာမတွေပြောတယ်အဲ့လိုမျိုးပြောတာမတန်မမုံမြတ်ပါလေဒီရယ်နော်သူများအသက်သူထင်ငယ်တဲ့ကလေးညီလေးညီမလေးတွေအသက်ကိုကယ်ရင်းနဲ့သူတို့ကဆော့မွားချတယ်အသက်14နှစ်ဆိုပေမဲ့မုံမြတ်တဲ့စိတ်ထားရှိတဲ့ကလေးပါပဲနော်အဲ့တော့ကျွန်တော်ကတနင်္ဂနွေလုံးဝပြည်သူတွေရောဒီကဘာလုံးဝရှိတဲ့မြန်မာနိုင်ငံသားတွေရောဒီကိစ္စနဲ့ပတ်သက်လို့အရင်မဲ့ဟိုကြည့်ခွဲဝင်နေမိဘတွေနဲ့တန်းတူခံစားကြရပါတယ်เนาะအဲ့တော့ဒီဝင်သွားတဲ့ကားလေးအတွက်ရည်စူးပြီးတော့ကုသကောင်းမှုလေးလုပ်ပြပါเนาะအဲ့ပြည်သူတွေရဲ့ကိုယ်စားကျွန်တော်လာပြီးတော့ဟိုကုမီလက်မူလေးပေါ့ငါးသိန်းတော့လက်ခံပြပါเนาะဖြစ်တော့ဖြင်းနေပြီကားလေးအတွက်ကျွန်တော်ကားလေးလေးတွေ့တာတော့ဆရာကျန်တာလေးရှိတယ်ဘယ်လိုလဲညီညီဆုံးပါဆရာကောအငယ်ဆုံးကိုကိုဘလို့ဒါဘလူးဆူတောင်းခြင်းလေကိုကိုဘလူးဆူတောင်းခြင်းဘာဘန်ဘောဆောရီကြီးထပ်သွားတယ်ကိုကိုဘလူးဆူတောင်းခြင်းဘာဘလောက်ခရတောင်းနော်ဟိုဟိုင်ဘောဒေးတောင်းနေလည်းရောက်ပါရောက်ပါစီရဲ့ဟုတ်ပါတယ်ခေကောင်းနေနိုင်ငံနေကိုကပြုံးပြီးကြည့်နေမှာနော်တသက်လေးလေးမှနေကြာနော်ကဲကျွန်တော်ခုကြည့်ရနော်ဆာလေးတော်တယ်ဆာတော်哦但是我要找你的时候都是你的第一首歌里掉的哦第一个领导送你嗯一个领导送你的嘛就对不起来了对吧